အားလုံးပဲမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်းစောရဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းတင်းစောရဲ့ဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကို Subscribe လေးနှိပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ် Like and Share လေးလည်းလုပ်ပေးခဲ့ကြပါဦးခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ဆိုတာဆိုရင်ဗီဒီယိုဟောစာများကိုဦးစားပေးတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မို့ကျွန်တော်တို့ရဲ့ channel လေးကို subscribe link လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါတယ်။အားလုံးတော့ခုနှစ်သားသမီးပေါင်းစိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။ကဲဆက်လက်ပြီးတော့ဆရာကြီးဟိန်းနေစောရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာ။ကဲတဲရောကတိတဲရောကတိတဲရောကတိတနင်္ဂနွေသားသမီးတွေ29ရက်12လ2020နှစ်ကနေပြီးတော့23ရက်12လ2022အထိတပတ်တာကာလမှာကြုံတွေ့ရမယ့်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကြေဝင်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်။ပထမဦးဆုံးတနင်္ဂနွေသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်တေရောချိုးပြီးတော့တေရောက9ချက်ပြန်ချပါမယ်။ကောင်းတာမကောင်းတာတော့ပေးတဲ့ဆရာနဲ့မဆိုင်ပါဘူးเนาะဆိုတော့နံပါတ်1ကတနင်္ဂနွေသားသမီးတွေရဲ့အလုတ်အကင်အလုတ်အကင်နဲ့ပတ်သက်တဲ့နံပါတ်ကဓာလေးချောင်းနံပါတ်တနင်္ဂနွေကိုစပါပြီเนาะတနင်္ဂနွေသားသမီးတွေအတွက်ပြောတော့နံပါတ်ကဓာလေးလက်ဓာလေးလက်နံပါတ်ဆိုတော့လူတယောက်ကဒီမှာပက်လက်ကြီးလန်လက်ဦးတွေကြီးသူ့အိမ်မက်တွေအတွက်ထိုင်ပြီးတော့ဆူတောင်းနေတဲ့နံပါတ်ဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဟာအလုတ်အကင်နဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်အလုတ်အတွက်စိတ်ညစ်ရတတ်တယ်အလုံးနားရတာမျိုးတွေဖြစ်တတ်တယ်လက်ရှိလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေအလုံးအကင်တွေအကြံတီတွေစိတ်ကူးတွေနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်ပါတယ်ဒါတနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တာနံပါတ်1ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ချစ်သူနှုတ်သက်တဲ့တဲတော့နမိတ်ကြပါတယ်ပြမမကောင်းပါတယ်မိသားစုတွေနဲ့ဆွေမျိုးသားချင်းတွေနဲ့ချစ်ချစ်ကင်ကင်ဖြစ်မယ်အဆင်ပြေပြေဖြစ်မယ်ကံတာတာကောင်းမယ်နံပါတ်3ကတော့လူမှုရေးပေါ့နော်โอเคဘာသာတော့လူမှုရတော့ဖုန်းကြီးကကြတယ်ဖုန်းကြီးဆိုတဲ့နမိတ်ကအေဂျင့်သာရတဲ့ကံကြမ္မာနမိတ်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့လူမှုရေးအတိုက်အခိုက်တွေကင်းနိုင်တယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေမယ်လူချစ်လူကင်များမယ်ငွေကြေးနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့ကျွန်တော်တို့အောင်ပွဲနဲ့အတူပြန်လာတဲ့တင်ကြရနမိတ်ဖြစ်ပါတယ်အောင်မြင်မှုနဲ့အတူပြန်လာတဲ့တင်ကြရနမိတ်ဖြစ်တဲ့အတွက်ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းကံသာတာကောင်းခြင်းစိတ်ပျော်ရွှင်ရခြင်းကြုံမယ်တော့တနင်္ဂနွေသားသမီးတွေဟာငွေကန်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ရစရာပဲဖြစ်ဖြစ်ပေးစရာပဲဖြစ်ဖြစ်ငွေစာပွေနေပဲဖြစ်ဖြစ်အောင်မြင်နိုင်တယ်။ဈာမကြီးနဲ့ပတ်သက်တဲ့နမိတ်ကကြတော့ရေခွက်နှစ်ခွက်ရေခွက်နှစ်ခွက်ဆိုတာအင်မတန်ကောင်းတဲ့ကံတာတာဖြစ်ပါတယ်။အေဂျန်သာယာခြင်းကိုညွန်ပြပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေရဲ့ဈာမကြီးကံတာတာအထူးကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ infinity infinity ဆိုတာစွန့်ရင်ကိုညွန်ပြတယ်စွမ်းရင်ရှိတယ်တင်နာရေးကိစ္စတွေစူးစမ်းသလောက်အရာထင်နိုင်တယ်ကျေဆုံးမဲ့စာမွေးတွေအောင်မြင်မဲ့ကံတာတာမျိုးရှိတယ်နောက်အခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုတ်ချောင်းနမိတ်ကြတယ်ဒုတ်ချောင်းနမိတ်ဆိုတော့ကောင်းတယ်ဒါပေမဲ့မြင်းကတ်ကြီးနမိတ်ဖြစ်တဲ့အတွက်တယောက်နဲ့တယောက်ပြောရဆိုရတဲ့ကိစ္စတွေမှာအစီငောမတက်သလိုဖြစ်တတ်တယ်တတိကဖဲအဖြစ်အပျက်တွေကြုံတတ်ပါတယ်အဲ့တော့ကိုယ့်ချစ်သူဟာကိုယ့်ချစ်သူကိုကိုယ်စကားပြောအောင်မြင်ဖို့မနဲ့စူးစမ်းတတ်တယ်ကိုယ်အိမ်အောင်ပဲကြောင်းကို့မှာစကားပြောတာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်။ဒါတနင်္ဂနွေသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့တဲရောနမိတ်ဖြစ်ပါတယ်နော်။ဟုတ်ကဲ့။ဒါတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့ဟာအနီရောင်နဲ့နီညိုရောင်နဲ့ကောင်းပါတယ်။နောက်ထီတို့တာတွေကံစမ်းမဲ့တို့တာတွေဝါသနာပါတယ်။တနင်္ဂနွေသားသမီးတွေဆိုရင်3စာ1စုံ1စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။ရသော်ပြချင်းကိုရောမြတ်ကြီးကိုအင်္ဂါနန်းနဲ့ပတ်သက်တဲ့ပန်းနဲ့အင်္ဂါနန်းနဲ့ပတ်သက်တဲ့အစာအသောက်တွေအသီးအနှံတွေကတ်လူပူတော်ပြီးတော့ဆူတောင်းပါ။စပယ်ပန်းတို့ဇော်စိမ့်ပန်းတို့နောက်တစ်ခုကဇီးသီးတို့ဇီးယိုတို့ဇီးသီးတို့ဇီးယိုတို့စမူစာတို့နော်အဲ့ဒါတွေကတ်လူပူတော်ပြီးတစ်ခုမဟုတ်တစ်ခုပါဗျာအစဉ်ပြေတဲ့ဟာတစ်ခုမဟုတ်တစ်ခုကလူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့တနင်္လာသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်
တဲတော့ချိုးပါပြီတဲတော့ကန်ခုနှစ်ချက်ချပါမယ်ဒါတဏှာသာသမီများတွေချတာတဲ့တဲတော့ကန်ခုနှစ်ချက်ဖြစ်ပါတယ်နံပါတ်1ကတဏှာသာသမီများရဲ့အလုတ်ကန်အလုတ်ကန်နဲ့ပတ်သက်တဲ့တဲတော့နမိတ်ကဒုတောင်းကိုးကြောင်းနမိတ်ဒုကိုးကြောင်းနမိတ်ဆိုတာအင်မတန်ကောင်းတဲ့ကန်တာမျိုးဖြစ်ပါတယ်စီပွားရေးနဲ့ပတ်သက်တဲ့ကံစားတာအလုတ်ကိုင်းနဲ့ပတ်သက်တဲ့ကံစားတာအထူးကောင်းတယ်ဒါကြောင့်တင်းနာသားသမီးတွေဟာစီပွားရေးကိစ္စအလုတ်ကိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်တိုင်းကြကောင်းဖို့ရှိပါတယ်အရေးကြီးတာမကြောက်ဖို့ပါအရေးကြီးတာတတ်သိရှိဖို့ပါအလုတ်မလို့စိတ်ကူးရတဲ့အလုတ်တွေကိုရရတာလုပ်ပါဘုံချအောင်မြင်ခြင်းထွန်းတောက်ခြင်းအစဉ်ပြေခြင်းကြုံရတတ်ပါအလုတ်နဲ့ပတ်သက်ရင်အင်မတန်ကောင်းတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ကိုယ်ပိုင်စီပွားရေးလုပ်ငန်းတွေစဖို့လုပ်ငန်းသစ်တွေစဖို့အလုပ်ကိုင်းတွေစဖို့စသည်ဖြင့်စူးစမ်းအားထုတ်တဲ့ကိစ္စတွေအောင်မြင်မဲ့ကံစားတာမျိုးရှိပါတယ်။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့မြင်းစည်းရဲမဲ့အတိုက်ခံဖြစ်တဲ့နမိတ်ဖြစ်ပါတယ်။အဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့တရားနဲ့တရားအစင်မပြေဖြစ်တတ်တဲ့စကားများတတ်တဲ့နောက်တစ်ခုကအတိုက်ခံတွေဖြစ်တတ်တဲ့ညင်ရခွန်ရတာမျိုးတွေကြုံရတတ်တယ်။ဒီကရမှာအမွေကိစ္စတွေမပြုတ်လို့တင်ပါဘူး။နံပါတ်3ကတော့လူမှုရေးပါ။တနင်္လာသားသမီးတွေရဲ့လူမှုရေးတနင်္လာသားသမီးတွေရဲ့လူမှုရေးဒီမှာကြတော့လေတို့တို့ဒုက္ခနှစ်ကြောင်းနမိတ်ဒုက္ခနှစ်ကြောင်းဟာအတိုက်ခံနမိတ်ပါပဲအဲတော့မမျော်လင့်မနဲ့လူမှုရေးအတိုက်ခံလေးတွေကြုံတတ်တယ်လူမှုရေးနဲ့ပတ်သက်ပြီးတော့အနှောက်အယှက်လေးတွေကြုံတတ်တယ်အစင်မပြေမှုလေးတွေဖြစ်တတ်ပါတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့ကံတာတာတဲ့တမောနဲ့တမောဆိုတာလက်နဲ့သမီးကိုခွေးအောင်တဲ့နမိတ်ဖြစ်ပါတယ်ငွေကြေးကိုအကြောင်းပြုပြီးတော့တနင်္လာသားသမီးတွေဟာလူလိန်လူညစ်လူကောက်တွေနဲ့ကြုံရတတ်ပါပင်ကိုသဘာဝအဖြစ်တော့ငွေကြေးနဲ့ပတ်သက်တဲ့ကံတာကောင်းမှငွေကံကောင်းတယ်လို့သတ်မှတ်ပါဒါပေမဲ့ငွေကံကောင်းမှပဲလေအဲ့လိုမျိုးဟိုမကောင်းတဲ့လူတွေနဲ့ကြုံရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ပတ်စံချီတာတွေငှားတာတွေအာမခံတာတွေအဲ့လိုမျိုးမလုပ်တင်ပါဘူးနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်တဲ့ကံတာကတော့ဓာတ်ခုနှစ်လက်နမိတ်ဖြစ်ပါတယ်ယုတ်တိယမမျော်လင့်မဲနဲ့စေယုံစေကံတွေရောက်ရတတ်တဲ့မမျော်လင့်မနဲ့ခွဲစိတ်ကူးသားခံရတာမျိုးတွေကြုံရတတ်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတော့ justice justice ဆိုတာတရားမျှတခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေရဲ့ပညာရေးကံစားတာကောင်းတဲ့စောင်းဝဲပြည့်စုံခြင်းနဲ့ပတ်သက်ပြီးတော့ကံစားတာကောင်းတဲ့သင်တန်းကိစ္စအောင်မြင်မဲ့ကံတရားမျိုးရှိတဲ့စောင်းဝဲပြည့်မဲ့ကိစ္စတွေဆိုရင်စရေချမ်းသာစွာနဲ့ကြိုးစားအားထုတ်သင့်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကအခြေရေးအခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့ကျယ်ပွင့်နမိတ်ပါ။နော်ကျယ်ပွင့်ကိုလက်ထက်မှာခြင်ထားတဲ့နမိတ်ဖြစ်တဲ့အတွက်အခြေအနေနဲ့ပတ်သက်ပြီးတော့ကံသာတာအထူးကောင်းမှုရှိပါတယ်။စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။အဲတော့တဏှာသားသမီးတွေအတွက်အထူးသတိထားမယ့်ကိစ္စကတော့နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စဖြစ်ပါတယ်။ယုတ်တဲ့မမျော်လင့်မနဲ့ပါနော်။ကိုယ့်ရဲ့ဆွေမျိုးသားချင်းတွေနဲ့အစင်မပြေခြင်းတွေစကားများရခြင်းတွေကြုံရတတ်တယ်။နံပါတ်2သတိထားမယ့်ကိစ္စတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စပါ။ငွေကြေးနဲ့ပတ်သက်ပြီးတော့အစင်မပြေတာကိုဆိုလိုခြင်းမဟုတ်ဘူး။ငွေကြေးကိစ္စတွေကိုအကြောင်းပြုပြီးတော့စိတ်ညစ်စရာလေးတွေဖြစ်တတ်တယ်။ရစရာရှိတာလေးတွေမရသလိုဖြစ်တတ်တယ်။သင်္ခေါ့ကြံ့ကြံ့မှုလေးတွေကြုံတွေ့ရတတ်တယ်။အဲ့ဒါလေးတွေတော့သတိထားပြင်ပါ။အဲ့တော့ဒင်းလာသားသမီးတွေတွေအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့တို့အစိမ်းရောင်နဲ့အဖြူရောင်နဲ့ကောင်းပါ။အစိမ်းရောင်ကောင်းတယ်အဖြူရောင်ကောင်းတယ်အော်ဒီတော့ဒါကံတမ်းမဲ့တို့ဒါဝါသနာပါတဲ့မိတ်ဆွေတွေလေးစာနှစ်စုံတို့နှစ်စာလေးစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောအများကြီးကိုဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့ပန်းဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့အစာအသောက်တွေဗုဒ္ဓဥဏ္ဏပန်းဆိုရင်ရွက်လပန်းတွေပါလေရပါတယ်နောက်အစာအသောက်ဆိုရင်လက်ဖက်တုပ်တို့လက်ဖက်ရည်တို့နော်ရင်းရွေးကျန်းတို့စတဲ့လာမုံတို့အဲ့ဒါတွေတစ်ခုမဟုတ်တစ်ခုပါနော်ဗုဒ္ဓဥဏ္ဏနဲ့ပတ်သက်တဲ့အစာတော့အသီးအနှံတွေပေါ့နော်လိမ္မော်သီးရပါတယ်တခုမဟုတ်တခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတက်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတွေဟောဆင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာဒါကြတော့ဆက်လက်ပြီးတော့အင်္ဂါသားမိများတွေတဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြပြီးမှာဖြစ်ပါတယ်သင်္ဃာသားသမီးတွေအလုံးတွေတော့တဲရော့ကတ်ချိုးပါတယ်ပြီးရင်တဲရော့ကတ်ကို9ချက်ချပါမယ်ကံကောင်းခြင်းတွေကံဆိုးခြင်းတွေအစဉ်ပြေတာတွေမပြေတာတွေဘေးရင်ဆရာနဲ့မဆိုင်ပါဘူးเนาะကြာလာတဲ့တဲရော့နမိတ်ကိုကျွန်တော်ကဘေးရင်ဆရာတယောက်အဖြစ်
နမိတ်ဖကြပေးတာဖြစ်ပါတယ်တေရောကက9ချက်ချပြီးသွားပြီဒါအင်္ဂါသာသမီးတွေရဲ့ကံကြမ္မာဖြစ်ပါတယ်အဲ့တော့အင်္ဂါသာသမီးတွေရဲ့အလုံးနဲ့ပတ်သက်ရင်တော့ဒုတ်ရှိချောင်းဆိုတဲ့သင်္ကြန်နမိတ်ပါဒုတ်ရှိချောင်းကောင်းငင်ရနေပြီးတော့ပြန်တန်းတဲ့နမိတ်အောင်မြင်တဲ့ကံကြမ္မာမျိုးကိုညွန်ပြတာပေါ့အောင်မြင်တဲ့ကံကြမ္မာမျိုးကိုညွန်ပြတာဖြစ်တဲ့အတွက်ကျွန်တော်တို့ဟိုအင်္ဂါသာသမီးတွေရဲ့အလုံးကံနဲ့ပတ်သက်ပြီးတော့သတင်းကောင်းကြရခြင်းတွေကြုံမယ်ရဝဲခရီးတွေနိုင်ငံသားနဲ့ပတ်သက်ပြီးတော့ခရီးတွေအကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်။အလုံးမရသေးရင်အလုံးကလွယ်လွယ်ကူကူရတတ်တဲ့အချိန်ကလာဖြစ်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစတင်ရတတ်တဲ့လုပ်ငန်းတွေအောင်မြင်မဲ့ကံကြမ္မာမျိုးရှိတယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျယ်ပွင့်၈ပွင့်ဆိုတဲ့နမိတ်ကြတယ်။ကျယ်ပွင့်၈ပွင့်ဆိုတာကိုယ်တိုင်အောင်မြင်မှုကိုထွန်းထုတဲ့နမိတ်ပါ။အဲ့တော့မိသားစုတို့ဆွေမျိုးသားချင်းတွေရဲ့ကူညီပံ့ပိုးပေးမှုရတတ်တဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေဟာအတိုက်အခိုက်တွေမရှိနိုင်ပါဘူးအနောက်ချက်တွေမရှိဘူးအဲ့တော့အမတို့အမေတို့အတော်တို့မိခင်တို့စတဲ့သူတွေရဲ့အကူအညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငွေချင်းနဲ့ပတ်သက်တဲ့ကံကြမ္မာနမိတ်ကကြတော့အတိတ်ကာလတုန်းကဆုံးရှုံးနှင်းမြုပ်မှုတွေများပေမဲ့အနာဂတ်ကာလမှာငွေချင်းနဲ့ပတ်သက်ပြီးတော့ကံတရာအထူးကောင်းမွန်လာဖို့ရှိပါတယ်ငွေချင်းနဲ့ပတ်သက်ရင်ကံတရာကောင်းမယ်အဆင်ပြေမယ်စိတ်ချမ်းသာနောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးကတော့ခွဲပလားတွေကနေပြီးတော့ရေတွေဖြာကြတဲ့နမိတ်အဲ့တော့အစိုးအညံ့ခိုင်မရှိဘူးဆက်ဆက်ပြီးတော့ကျမ်းမာရေးကံတရာကောင်းဖို့ရှိတယ်နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့ကိစ္စပညာနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့နှလုံးသားမှာဓာတ်ဆိုင်တဲ့နမိတ်ဖြစ်တယ်အဲ့တော့အင်္ဂါသားသမီးတွေဟာပညာရေးကိစ္စနဲ့နှလုံးသားရေးကပတ်သက်တဲ့ကိစ္စတွေကြောင်းအနှောက်အယှက်တွေဝင်တတ်တယ်နောက်ပင်နန်းတက်ဖို့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနှောက်အယှက်တွေကြုံရတတ်ပါတယ်အဲ့ချေရင်တော်ရင်နဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒုက္ခတဲ့နမိတ်ကြပါတယ်ဒုက္ခတဲ့နမိတ်ဒုက္ခတဲ့နမိတ်ဆိုတာအဲသူများကိစ္စတွေကိုလိုက်လုပ်ပေးနေတဲ့ကိုရီးယားအခြေရေးတွေကိုရီးယားအိမ်ဆောင်ရေးတွေမှာအဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်အင်္ဂါသားသမီးတွေတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာတွေတွေ့တဲတော့နမိတ်ဖတ်ကြပေးကြတာဖြစ်ပါတယ်အဓိကကကျွန်တော်တို့အင်္ဂါသားသမီးတွေအထူးပြုဆရာမယ်ကိစ္စတော့နံပါတ်1ကတင်နာရေးကိစ္စတင်နန်းကိစ္စဖြစ်ပါတယ်အဲ့ဒီတင်နာရေးနဲ့ပတ်သက်တဲ့ကိစ္စတင်နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှလုံးသားရေးရတာအခြေရေးကိစ္စတွေအိမ်တော်ရေးကိစ္စတွေကိုအကြောင်းပြုပြီးတော့တင်နန်းကိစ္စတွေမှာနှောင့်နှေးကြံ့ကြာမှုတွေကြုံရတတ်ပါတယ်နောက်တစ်ခုကကိုယ့်ရဲ့အခြေရေးအိမ်တော်ရေးတွေမှာမိသားစုကိစ္စတွေကိုလိုက်ပြီးလှုပ်ပေးနေတဲ့လှုပ်ပေးနေရတဲ့အတွက်အဆင်မပြေဖြစ်တတ်တယ်သူများဒုက္ခတွေကြောင့်ကိုယ့်ရဲ့ตายာတဲ့အခြေရေးအိမ်တော်ရေးတွေမှာအဆင်မပြေဖြစ်တတ်ပါတယ်အဲ့ဒါလေးတွေတော့သတိထားပါနော်အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဝါရောင်နဲ့နီညိုရောင်နဲ့ကောင်းပါတယ်အဝါရောင်ကောင်းတယ်နီညိုရောင်ကောင်းတယ်နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတယ်မိတ်ဆွေတွေတို့၅ဆ၃ဆုံ၃ဆ၅ဆုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကြာသာပတိဏ္ဏနဲ့ပတ်သက်တဲ့ဗန်းမေမျိုးဗန်းနောက်တစ်ခုကအစားအသောက်ဆိုရင်ပေါက်စီတို့နော်မုတ်ဖက်ထုတ်တို့တခုမဟုတ်တခုပါနော်ကြာသာပရိနံလို့သာမှတ်ထားလိုက်ဒီကတော့ကျွန်တော်တို့ဟိုအလှူဒါနကတော့ကျွန်တော်တို့ကြာသာပရိနံနဲ့ပတ်သက်တဲ့အစားအသောက်တွေပန်းတွေကတ်လူပူသွားပြီးတော့ဆူတောင်းမှာအင်္ဂါသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအညာအခိုက်တွေပြေကျော်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါတယ်အခုတစားဆက်လက်နားဆင်ရမှာကတော့ပௌထုသားလူမြတ်အတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာလိုက်ရဆက်လက်ပြီးတော့ပௌထုသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပြီမှာဖြစ်ပါတယ်နော်တော်တော်သားသမီးမိတ်ဆွေတွေအတွက်တဲတော်ချိုးပါပြီ။ပြီးရင်တို့တဲတော်က9ချက်ချပါမယ်။ဒါဗုဒ္ဓဘုရားသမီးတွေရဲ့ကံတရားဖြစ်ပါတယ်။ဘာလို့ကြမလဲ။ဗုဒ္ဓဘုရားသမီးတွေရဲ့အလောကံနဲ့ပတ်သက်ရင်ဟာမစ်ဆိုတဲ့နမိတ်ကြတယ်။ဟာမစ်ဆိုတဲ့နမိတ်ကကြတော့ယတိကပေါ့နော်။ယတိကမိရဲ့အိမ်ကိုဂိုင်းတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်အလင်းအောင်ရတာပေါ့။ယတိကခရီးလဲလဲချင်းနေနဲ့ပတ်သက်အဲတော့ဗုဒ္ဓသာသမီးတွေဟာအလုံးနဲ့ပတ်သက်ပြီးတော့ကံတရာအထူးကောင်းတယ်အလုံးမရှိသေးတဲ့လူအလုံးရတတ်တယ်နိုင်ငံခရီးတွေပြည်ပခရီးတွေသွားဖို့သို့မဟုတ်ဝန်ထမ်းတွေဌာနပြောင်းဖို့ရွှေဖို့နေရာဌာနပြောင်းဖို့ကျွန်တ
ိုးစားအားထုတ်နေတဲ့ဗုဒ္ဓဘာသာသမီးတွေအတွက်အထူးကံကောင်းခြင်းအောင်မြင်ခြင်းဖြစ်ပါလိမ့်။နောက်ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့လူတွေငွေကြေးရင်းနှီးမြှုပ်နှံမှုတွေကြိုးစားအားထုတ်နေတဲ့ဗုဒ္ဓဘာသာသမီးတွေဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလိမ့်။နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ The Fool တဲ့ The Fool ဆိုတာအယူကပ်ဖြစ်ပါလိမ့်။အယူဆိုတော့စိတ်မောလူမောဖြစ်ရတတ်တဲ့စိတ်ညစ်ရတတ်တဲ့မနေ့ဘူးဒီညခရံဒီဖြစ်နေတဲ့ဆွေမျိုးသားချင်းတွေကြောင့်ဥပင်တော့ကရောက်ရတတ်တဲ့စိတ်ညစ်ရတတ်တဲ့လူမှုရေးမှာကြတော့ဘုံကြီးနမိတ်ကြတယ်ဘုံကြီးဆိုတာအတိုက်ခိုက်ကင်းခြင်းအနောက်ရက်ကင်းခြင်းလူချစ်လူကင်းများခြင်းကြုံရတတ်ပါငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့အောင်ပွဲနဲ့တူပြန်လာတဲ့တင်ကြတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်ဘောရူသားသမီးတွေရဲ့ငွေကံဆိုရင်တော့ကောင်းတယ်လို့ပြောမှာဖြစ်ပါတယ်ငွေချေးကံသာတာကောင်းတယ်ငွေချလို့ရမယ်ငွေချေးအတွက်ပူပင်တော့ကရောက်နေတဲ့ဘုရားသားသမီးတွေဆိုရင်စိတ်မပူနဲ့စိတ်မညစ်နဲ့ပေတာပေါအစဉ်ပြေကင်းစီပါလေ။နောက်ကျမ်းမာရေးကျမ်းမာရေးကရေကွက်နှစ်ကွက်ကောင်းသောအပြောင်းလဲဖြစ်မယ်။တေလူမျိုးပါဖြစ်နေတဲ့ယောဂတွေတွေကျမ်းမာရေးတွေပြန်ကောင်းလာတာမျိုးတွေဖြစ်တတ်ပါလေ။ဆရာဝန်ဆရာမတွေဆေးရုံသေးကန်းတွေကလက်လျှော့နေတဲ့ဂျားတွေကကျမ်းမာရေးအတွက်ပြန်ပြီးတော့ကောင်းမွန်လာတတ်ပါလေ။အပြောင်းလဲလေးတစ်ခုလုပ်ပါ။အနည်းဆုံးတော့အိပ်ရာလေးပြောင်းပြီးတော့အိပ်ပါ။ကျမ်းမာရေးတည်တည်တသာကောင်းပါပါလေ။နောက်ပင်သာရေးနဲ့ပတ်သက်တဲ့ကိစ္စသင်္နန်းနဲ့ပတ်သက်တဲ့ကိစ္စမှာကြတော့ကျယ်ပွင့်ဧကရီဆိုတဲ့နမိတ်ကြပါတယ်။ဘာအကဲကဲမှမရှိပါဘူး။ဒါပေမဲ့ဒါကြောင့်မလို့ဆောင်းဝဲပြေစိုးကိုကြိုးစားနေတဲ့သင်္နန်းတက်ဖို့ကြိုးစားနေတဲ့ညီငယ်ညီမငယ်တွေအင်တိုင်းအားတိုင်းကြိုးစားပြီးတော့အောင်မြင်မှုရတဲ့ပါလေ။နောက်တစ်ခုကအခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာတ်နှစ်လက်နမိတ်မျက်လုံးကိုပိတ်ထားတဲ့နမိတ်။ဒါတွေကြတော့ဘာမှဆက်လို့လို့မရတဲ့အခြေအနေမျိုးကြုံရတတ်ပါ။အခြေရဲ့အတွက်စိတ်ညစ်ရတတ်တယ်။အင်တော်ရင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်။ကိုရွေးချယ်တာတဲ့လူရှေ့ဆက်ပြီးတော့ရွေးချယ်ဖို့အတွက်ခွန်အားမရှိသလိုမျိုးဖြစ်တတ်ပါအချစ်သူရဲ့တစ္ဆာပေါင်းခြင်းကိုခံရတတ်ပါအချစ်သူရဲ့စွန့်ပြစ်ခြင်းကိုခံရတတ်တယ်အိမ်တော်တွေတွေဆိုရင်လည်းပဲအိမ်တော်ရဲ့အနှောက်အယှက်တွေပေါ်တတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ဒါဗုဒ္ဓဘာသာတွေကြုံတွေ့ရမယ်တပတ်တာကာလရဲ့ကံကြမ္မာနမိတ်ကိုတဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘာသာတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းကတော့အပြာရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။နောက်တိတော့ရာသေးဝါသနာပါတဲ့မိတ်ဆွေတွေ6စ4စုံတို့4စ6စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြဏန်နဲ့ပတ်သက်တဲ့ပန်းတောက်ကြဏန်နဲ့ပတ်သက်တဲ့အစာတောက်တွေကတ်လူပူသောလူတန်းဆူတောင်းမယ်ဆိုရင်တော့ကံတမာကောင်းတွေရရှိစေမှာဖြစ်ပါတယ်။တောက်ကြဏန်ပန်းသည်တပြေပန်းဖြစ်ပါတယ်။တစ်သီး6မျိုးလူလို့ရပါတယ်။တစ်တော်သီးတွေပါလေလူလို့ရပါတယ်။သာသနာလန်တွေပါလေလူလို့ရပါတယ်နော်။အခုတခါနာဆင်ရမှာကတော့ကြာသာပလေးသားသမီးများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်ဆက်လက်ပြီးတော့ကြာသာပလေးသားသမီးများအတွက်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်တနင်္ဂနွေတနင်္လာအင်္ဂါဖုဒဟုပြီးပါပြီပြီးပါပြီဆိုကျွန်တော်တို့ကြာသာပလေးအဲ့တော့အားလုံးသောမိတ်ဆွေတွေရဲ့ရှေ့မှာကျွန်တော်တို့တေရောချိုးပေးခြင်းဖြစ်ပါတယ်နော်ဒီမှာကြာသာပလေးသားသမီးတွေအတွက်ဖြစ်ပါတယ်အခုလိုပဲတဲတော့ချိုးတယ်ပြီးလို့ရှိရင်တဲတော့ကန်ခုနှစ်ချက်ချပါမယ်ကံကောင်းခြင်းတွေကံဆိုးခြင်းတွေဟာဘေးရင်ဆရာရဲ့အလုပ်မဟုတ်ပါဘူးဘေးရင်ဆရာရဲ့အလုပ်ကနမိတ်ဖတ်ပြဖို့အလုပ်မြောက်တာဖြစ်ပါတယ်နံပါတ်၁ကကြာသာပတိသာသမီးတွေအလုပ်အကိုင်းအလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ရွှေကလတ်နမိတ်ပေါ့နော်ရွှေကလတ်ထဲမှာရေတွေဖြာကျနေတဲ့အောက်မှာကြာကန်ရှိတယ်အဲ့ဒီနမိတ်ဖြစ်တဲ့အတွက်ကြာသာပတိသာသမီးတွေဟာအလုပ်နဲ့ပတ်သက်ရင်အေးချမ်းခြင်း၊ตายရခြင်း၊စိတ်ချမ်းမြေ့ခြင်းအခွင့်အရေးကွန်လန်းတွေအလိုလိုနေနဲ့ရောက်ကြည့်လာခြင်းကြုံရတတ်ပါတယ်။နှစ်နှမိတ်ပါတဲ့အတွက်အမြင့်ကိုပြန်တန်းနိုင်တဲ့ယာတုတို့ခြင်း၊လာစာတို့ခြင်းတွေကြာတတ်ပါတယ်။နောက်နိုင်ငံရာချခီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကကျွန်တော်တို့မိသားစုကဏ္ဍဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအစဉ်မပြေဖြစ်တတ်တဲ့စိတ်ညစ်ရတတ်။အမွေကိစ္စတွေပါတဲ့ကြုံရတတ်တဲ့၊တကားများတတ်တဲ့ဆောင်ခံရတာမျိုးတွေကြုံရတတ်ပါတယ်။လူမှုရေးမှာကြတော့အတိုက်အခိုက်လုံးဝမရှိပါဘူး။ဟာမစ်ကိုယ့်အကူအညီမဲ့လူတွေ၊ကိုယ့်ဖေးမပေးမဲ့လူတွေ၊ကိုယ့်ခွန်အားပေးမဲ့လူတွေ၊ကိုယ့်အားပေးစကားပြောမဲ့လူတွေနဲ့ပဲဒီကာလမှာကြုံရတတ်တဲ့အတွက်တို့ကြာပါပရိသတ်သမီးတွေရဲ့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်အခိုက်ကင်းခြင်း၊လူချစ်လူခင်များခြင်းတွေကြုံပါလိမ့်မယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုတ်ချောင်းနမိတ်၊ဒုတ်ချောင်းဆိုတာအသည့်ပေါ်ပေါက်ခြင်းကိုညွန်ပြပါတယ်။နောက်စီးပွားရေးကံတာတာကောင်းတဲ့ငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်ငွေစာပွေလို့ရမယ့်အချိန်ကာလဖြစ်တဲ့ငွေကြီးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ့်အချိန်ကာလဖြစ်တတ်ပါတယ်။အဲတော့ကြာပါပရိသတ်သမီးတွေကငွေကြီးကိုအကြောင်းပြုပြီးတော့လုံးဝပူပင်တော့ကရောက်စရာအကြောင်းမရှိပါဘူး။နောက်တစ်ခုကကျမ်းမာရေး။ကျမ်းမာရေးကတဖူးစာယောဂတရားစေတရားဖြစ်နေတဲ့အနေအထားဖြစ်တတ်ပါတယ်။ဒ
ဒါကြောင့်မလို့ဆရာဝန်ဆရာမတွေဆေးရုံစည်းကမ်းတွေပြောင်းလဲပြီးတော့ပို့တာမယ်ဆိုရင်ပို့ပြီးတော့ရောဂါတွေထူးထူးထောင်ထောင်ဖြစ်လာဖို့ရှိပါတယ်။ဒါပညာရေးကိစ္စစာမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စကတော့ဖုံကြီးဆိုတဲ့နာမည်ကြား။ဖုံကြီးကကအင်မတန်ကောင်းသောနာမည်ဖြစ်ပါတယ်။အလိုလိုနေနဲ့ကြိုးစားအားထုတ်ပြီးတော့အောင်မြင်မှုရမယ့်အချိန်ကာလဖြစ်တဲ့အခက်အခဲဆိုလိုမြူတမုံသာတော်မရှိဘူးလို့ပြောရမှာဖြစ်ပါတယ်။ဒါအခြေအနေရောင်းနဲ့ပတ်သက်တဲ့နာမည်ကကြတော့အောင်မြင်မှုရခြင်း၊ပေါင်းစည်းရခြင်း၊စုံတွဲရခြင်းသာချစ်သူဟာကိုယ်စီကိုရောက်လာမယ်အိမ်တော်ဘက်နဲ့ကိုယ်နဲ့အဆင်ပြေမယ်နှစ်ယောက်တူတူစီးပွားရေးလုပ်ငန်းတွေတိုင်ပင်တွဲတော်နှိနှောဖလှယ်ပြီးတော့လုပ်ငန်းဆောင်ရွက်ဖြစ်ဖို့ရှိပါတယ်နော်ရဝဲမှာကွဲကွာနေတဲ့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့ပြန်လည်ပြီးတော့ကောင်းကောင်းမွန်မွန်တာတာရရစုံစည်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါအပြောသူပြောတွေစေတာကြောင့်လမ်းကိစ္စမင်္ဂလာကိစ္စတွေလုပ်မယ်ဆိုရင်လွယ်လွယ်ကူကူနဲ့အောင်မြင်မှုရတတ်ပါတယ်ဒါကြပါစေတော့ကြာလာပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဖြူရောင်ရယ်မီဒီယိုရောင်ရဲ့ကောင်းပါလေကီတိုတာတွေကံသမဲတိုတာတွေဝါသနာပါတဲ့ကြာသာပလေးသားသမီးတွေနှစ်စာ3စုံ3စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးသင့်ပါတယ်။ညစာပြချင်းကိုရောမြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ဗန်တနင်္လာနံနဲ့ပတ်သက်တဲ့အစားအသောက်အဲတော့ဂန်းကော်ပန်းတို့ဂန်းကော်ညွန်းတို့ဂန်းဓမာပန်းတို့အခုကကော်ဖီတို့ကိမ့်မုံတို့ကရေကရာတို့နော်အစတဲ့အပန်းတွေအသီးနှံတွေအစားအသောက်တွေကတ်လူပူဇော်ပြီးတော့ဆူတောင်းမယ်ဆိုရင်တော့ကြာသာပရိသတ်သမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရအညံ့ခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အားလုံးကြရမယ်အခုတခါဆက်လက်နားဆင်ရမှာကတော့ကြာသာမီများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တဲတော်နမိတ်ဖြာချပေးမှာဖြစ်ပါတယ်နော်တောက်ကြသားသမီးများ18ရက်12လ2022ကနေ23ရက်12လ2022အထိဖြစ်ပါတယ်နော်တောက်ကြသားသမီးတွေအတွက်တဲတော်ချိုးလိုက်ပါပြီပြီးလို့ရှိရင်ကျွန်တော်တဲတော်က9ချက်ချပါမယ်နံပါတ်1ကကျွန်တော်တောက်ကြသားသမီးတွေအလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဒုတ်တချောင်းနမိတ်ဖြစ်ပါတယ်။ဒုတ်ချောင်းနမိတ်ကကြတော့ရေစီအတွက်စီးပွားရေးလုပ်ငန်းတွေအသစ်စတင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။စီးပွားရေးကံတရာကောင်းတဲ့လုပ်ငန်းကံတရာကောင်းတဲ့အမျှော်အမြင်ရှိဖို့ပဲလိုအပ်ပါတယ်။ဒီချိန်မှာတောက်ကြသားသမီးတွေအတွက်အမျှော်အမြင်ရှိရမယ်စိတ်ပေါ့နော်အဓိကတော့စိတ်ပေါ့ဒါကိုလှုပ်တင်တာဒီဥစ္စာအတွက်ချက်ပေါ့။အုံနောက်ကောင်းကောင်းနဲ့အလုတ်လုပ်မယ်ဆိုရင်တောက်ကြသားသမီးတွေဟာအလုံးနဲ့ပတ်သက်ပြီးတော့တိုးတက်ခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေဖြစ်တတ်ပါတယ်။ဝန်ထမ်းလုပ်နေတဲ့သူတွေ၊ကုမ္ပဏီဝန်ထမ်းတွေဆိုရင်ကိုမရောက်ဘူးသေးတဲ့အရာဒေသတွေမှာသွားပြီးတော့တာဝန်ထမ်းဆောင်လာကြတဲ့ဂျုံဝတ်တတ်ပါတယ်။သူမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ Queen ကဘယင်မနမိတ်၊ဘယင်မဆိုတာကံကောင်းခြင်းပါပဲ။အဲ့တော့မိသားစုသူမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်သောကကင်းခြင်း၊စိတ်ချမ်းသာရခြင်းဂျုံမဲ။နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်ကိုလက်နမိတ်၊ဓာတ်ကိုလက်ဆိုတာမကောင်းပါဘူး။လူမျိုးရဲ့အတိုက်အခိုက်တွေများတတ်တယ်လူမျိုးရဲ့အနှောက်အယှက်တွေများတတ်ကိုပေါင်းနေတဲ့အပေါင်းအသင်းကကိုဒုက္ခပေးတာဖြစ်တတ်ပါတယ်အပေါင်းအသင်းငွေချင်းကြောင့်ကိုကဒုက္ခရောက်တတ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွဲပလား၄လုံးဆိုတဲ့နမိတ်ဒီနမိတ်ကမလိုချင်တာတောင်ရတဲ့ကံကြမ္မာရှိပါကိုကမလိုချင်လို့သစ်ပင်အောင်မှသွားထိုင်နေတော့ရောက်လာမယ်အဲ့တော့ငွေချင်းကံတရာကောင်းပါတယ်ငွေချင်းကိုအကြောင်းပြုတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတွေ့ရတတ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့ကျဲပွင့်နမိတ်ကျဝင်းနမိတ်ဆိုရင်တော့အင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်။ဒါနေမှာရောက်နေတဲ့တောက်ကြသားသမီးတွေဟာရန်ကုန်မှာလာပြီးတော့သို့မဟုတ်နေပြည်တော်မှာသွားပြီးတော့သို့မဟုတ်မန္တလေးစတဲ့မြို့ကြီးပြည်ကြီးတွေမှာစေဝါကုသဖို့ခရီးပေါ့။ကျမ်းမာရေးအတွက်ခရီးဖွဲ့ရတတ်တယ်။အဲ့ဒီခရီးဟာအောင်မြင်တဲ့ကံတရားမျိုးရှိပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေဟာကြတော့အောင်မြင်မယ်။သို့တော့ကြောက်နေတာကြောင့်လိုသလောက်ခရီးမရောက်ဖြစ်တတ်တယ်။ဒါကြောင့်တောက်ကြသားသမီးတွေဟာပညာအပြင်ဖို့ကိစ္စစာမွေးပြေဆိုဖို့ကိစ္စတွေသင်တန်းတက်ဖို့ကိစ္စတွေဆိုရင်အကြောက်တရားမထပါနဲ့ရဲရဲသာလို့ပါရဲရဲသာရင်ဆိုင်ပါဧကမုတ်ချအောင်မြင်မှုရပြီမှာဖြစ်ပါတယ်။နောက်တောက်ကြသားသမီးတွေရဲ့အခြေအနေနဲ့ပတ်သက်ရင်တော့ဒုက္ခနဲ့ကြောင်းနမိတ်ဒုက္ခနဲ့ကြောင်းနမိတ်ကအတိုက်ခိုက်ခံရတာပေါ့နော်။အဲ့တော့ချစ်သူနဲ့သူ့ဆွေမျိုးသားချင်းတွေကကိုယ်ဝိုင်းတိုက်ခိုက်တာမျိုးတွေဖြစ်တတ်တယ်။ကိုယ်ယောက်ျားနဲ့ဆွေမျိုးသားချင်းတွေနဲ့ကိုယ်ယောက်ျားတွေနဲ့ကိုယ်ယောက်ျားနဲ့ပေါင်းပြီးတော့ကိုယ့်ကိုပိုင်းပြီးတော့တိုက်ခိုက်တာမျိုးတွေကြုံရတတ်တယ်အဓိကကတော့အဲ့ဒီကိုယ့်ရဲ့ချစ်သူတို့ကိုယ့်ရဲ့အိမ်တော်ဘက်တို့အဲ့ဒါတရားပေါ့နော်သူတို့ရဲ့ group ပေါ့ group ဖွဲ့တာဖွဲ့ပြီးတဲ့ခါကျတော့ကိုယ့်ကိုတိုက်ခိုက်တာမျိုးတွေကြုံရတတ်တယ်အဲ့တော့အဓိကတော့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတိထားပါနံပါတ်1ကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသတိထားပါ
တော့တောင်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းပေးတဲ့အရာကတော့အနဲ့ရောင်ဖြစ်ပါတယ်ဒီကလာမှာအနဲ့ရောင်ကံတာကောင်းပါနောက်ဒီတော့ကနေကံသမဲတို့ကဝါသနာပါတဲ့မိတ်ဆွေတွေခုနှစ်အစား၃ညအစုံပေါ့နော်၃ညအစားခုနှစ်အစုံတို့ခုနှစ်အစား၃ညအစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြခြင်းကိုတော့အများကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတို့စနေနံနဲ့ပတ်သက်တဲ့အစားအသောက်တို့စနေနံပန်းဆိုတာကျွန်တော်တို့ဒီနှင်းဒီပန်းတွေပါလေတော့လွယ်ပါတယ်နော်နေရာတိုင်းမှာရှိတဲ့နှင်းဒီပန်းအစားအသောက်ဆိုရင်တော့ဓာန်ပေါက်တွေပါလေတူလို့ရပါတယ်။နောက်နိုထမင်းတွေပါလေတူလို့ရပါတယ်။ဒါဆိုရင်တော့အဲအကိုရဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တွေပြပြောင်းမယ်။ကောင်းကျိုးလိုရာဆန္ဒရရှိသေးမှာဖြစ်ပါတယ်။နှမ်းတွေပါလေလူရ။နောက်နှင်းပြီးတွေပါလေတူလို့ရပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာ။ကျေတော့ဆက်လက်ပြီးတော့စနေသားသမီးများအတွက်ကဲတော်နမိတ်ဖတ်ကြပြီးမှဖြစ်ပါတယ်နော်။ဒါစနေသားသမီးတွေအတွက်တဲတော်ချိုးပါပြီ။စနေသားသမီးတွေအတွက်တဲတော်ကခုနှစ်ချက်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါတယ်။ကျွန်တော်တို့ကစနေသားသမီးတွေအတွက်ကျွန်တော်တို့စကားပြောမယ်နော်ပြီးလို့ရှိရင် live ပြီးရင်ကျွန်တော်တို့ပြောမယ်ဒါ live က line ကြပါမှာသလိုကျွန်တော်တို့တွတ်တွတ်လေးသွားတာပါအဲတော့နံပါတ်1ကစနေသားသမီးတွေရဲ့အလုပ်ကံကျွန်တော်တို့တဲတော့ကမှာဆိုရင်တော့ဒုတ်ချောင်းနမိတ်ဒုတ်ကိုချောင်းနမိတ်ပါနော်ဒုတ်ကိုချောင်းဆိုတာတော့အောင်မြင်တာပေါ့အောင်မြင်တဲ့နမိတ်ဖြစ်တယ်ဒါကြောင့်စနေသားသမီးတွေရဲ့အလုပ်ကံနဲ့ပတ်သက်ရင်ကံတရာကောင်းတဲ့စီးပွားရေးလုပ်ငန်းတွေတစ်ခုမကအခွင့်အရေးတွေပေါ်ပေါက်တတ်တယ်ဟမ်အဓိကတော့တတ်တည်စီဖို့ပါပဲစွန်စားရဲဖို့ပဲစနေသားသမီးတွေကိုပြောချင်တာစွန်စားပါနော်ကိုယ်ပိုင်လုပ်ဆိုရင်လည်းလုပ်ပါရဲရဲလုပ်ပါဧကမုတ်ကြအောင်မြင်မှုရတတ်တယ်အကြောက်တရားမထားပါနဲ့မကြောက်နဲ့နံပါတ်1နံပါတ်2ကကျွန်တော်တို့ကိုယ်ပြောသားချင်းနဲ့ပတ်သက်တဲ့အတိုက်အခံလေးတွေဖြစ်တတ်တယ်အစင်မပြေမှုလေးတွေကြုံရတတ်တယ်ကိုယ်ပြောသားချင်းကအုပ်လိုက်ကြီးကိုယ့်အတရားတွေအဲ့လိုမျိုးဝိုင်းပြီးတော့ကိုယ်ဆွဆွဲတာတို့ပြောဆိုတာတို့ပုတ်ခတ်တာတို့တိုက်ခိုက်တာတို့အဲ့လိုမျိုးလေးတွေကြုံရတတ်ပါအောင်စနေသားသမီးတွေအလုပ်လက်ရှိအလုပ်ပြင်နောက်ထပ်အလုပ်တွေခတ်ပြီးတော့ပေါ်ပေါက်တတ်ပါကိုနှလုံးသားလက်ခံတယ်ဆိုရင်အလုပ်ပြောင်းတာရွှေ့တာအလုပ်ငန်းတိုးချဲ့တာအကုန်လုံးလုပ်ခွင့်ရှိပါတယ်နံပါတ်3ကလူမှုရေးနဲ့ပတ်သက်တဲ့နိမိတ်မှာကြတော့အတိုက်ခိုက်တွေမရှိဘူးအညာခိုက်တွေမရှိဘူးဒါကြောင့်စနေသားသမီးတွေကလူမှုရေးကံတရာကောင်းပါတယ်လူမှုရေးနဲ့ပတ်သက်ပြီးတော့ကံတရာမှာထူးခြားချက်အနေနဲ့ကတော့မိသည်ဆွေသည်ပုံအပေါင်းအသင်းတွေနဲ့ဆုံတွေ့ရတတ်ပါတယ်နောက်ငွေကြေးနဲ့ပတ်သက်တဲ့နမိတ်ကဇာတော့ justice ဆိုတာတရားမျှတခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့တရားနဲ့တရားပြောရဆိုရပြဿနာလေးတွေအနည်းပါတော့ကြုံတတ်ပါတယ်။ဧကံမုခအစဉ်ပြေသွားနိုင်ပါတယ်။ငွေကံကောင်းတယ်ပေါ့နော်။နောက်ကျမ်းမာရေးကျမ်းမာရေးကတော့ကင်းသွားကျဲပွင့်ပရင်ဆိုတော့အညာအခိုက်မရှိပါဘူး။ကျမ်းမာရေးအညာအခိုက်တွေကင်းပါ။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။ဒါတော့မိစေအပေါင်းတွေနဲ့ပတ်သက်တဲ့ဖုံးတော်ကြီးမေရောဤနမိတ်ပါနော်မေရောဤနမိတ်ကကြတော့ကောင်းတယ်အဲ့တော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စစာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအင်မတန်မှစိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျယ်ပွင့်ဧကရီဆိုတဲ့နမိတ်ကြပါအဲ့တော့ဆက်ပါဗျာတို့ရဲ့မြေတဲ့ကခြေတွေကနေကျေးဇူးများဤတင်ပါတယ်